အမီကိုစတိုရီပရိသတ်ချင်းမင်္ဂလာပါဒီနေ့မှာပြပြပေးမယ့်ဇာတ်လမ်းလေးကတော့ပိတ္တရွာဆိုတဲ့ဖြစ်ရမယ့်ဇာတ်လမ်းလေးတင်ဆက်ပေးမှာပါပိတ္တအမျိုးအစား12မျိုးရှိရတဲ့ဝေမာနိကပိတ္တဆိုတာကုသိုလ်နဲ့အကုသိုလ်နှစ်မျိုးရောစပ်ခံကြောင်းတစ်ခါတည်းရဲ့ကုသိုလ်အကျိုးကြောင့်နှစ်စီးဆယ်မျိုးခံစားရတတ်ပြီးတစ်ခါတည်းရင်လည်းအကုသိုလ်အကျိုးကြောင့်ဒုက္ခဆူကျိုးတွေကိုခံစားရတတ်တယ်တစ်ခါတော့အထက်အညာဒေသလေးကကိုရွှေမောင်ကအောက်ပြည်အောက်ရွာမှာကုံရောင်းလာရင်မြဝကျုံပေါ်သူမခင်သူနဲ့အကြောင်းပါပြီးချစ်ကြိုက်ခဲ့တယ်။မခင်သူမှာမိခင်အိုယူလှုပ်ကြွေးပြုစုနေရပြီ။သူမနဲ့အကြောင်းပါခဲ့တဲ့ထကောင်ကျက်အညာသားကိုရွှေမောင်လဲမခင်သူရဲ့မိခင်ကိုသူ့မိခင်အရင်လိုအလုပ်အကျွေးပြုရယ်။ဒီလိုနဲ့အိမ်အောင်သက်15နှစ်လောက်ရှောက်တဲ့အခါတားရီ3ယောက်ထွန်ကားခဲ့တယ်။တားအငယ်ဆုံးလေးက10နှစ်သားလောက်မှာမခင်သူဥယောင်ငန်းဖျားရောဂါဖြစ်လေ။ဆက်ဖျားတွေကတစ်ခါမှအပူမကျအပြင်းဖျားလေးဟာနှစ်ပတ်ခန့်နာမကျန်ဖြစ်တော့တယ်။ကြာလာတော့ဆရာတွေလက်လျှော့လိုက်ရပြီးမခင်သူလည်းဆုံးပါသွားရတယ်။ကိုရွှေမောင်လည်းကြံရိတ်ခဲ့တဲ့မခင်သူရဲ့မိခင်အိုကြီးနဲ့တားသုံးရောင်းကုံရောင်းကုံဝင်လုပ်ငန်းနဲ့ဆက်လက်ပြီးကျွေးမွေးဆောင်ရှောက်လာခဲ့ရ။မခင်သူဆုံးသွားပြီးတနှစ်ခွဲခန့်အကြာမှာကိုပိုင်လေးတဆင်းပြင်း၎င်းလေးနဲ့ကုံအပြည့်စုဆောင်မိပြီးမိမိထာနေအညာမျိုးလှေထိုးသား၅ယောက်၅ယောက်ဥစားမင်းကုံရောင်းမှုအညာကိုတွားရောက်ခဲ့တယ်။ရောက်ခမအိုကြီးနဲ့မိမိရှင်တွေ၃ယောက်တို့အတွက်စားနဲ့ရိတ်ခအပြည့်အစုံတုံးဆွဲဖို့ငွေကြေးအလွန်အလောက်ပေးအပ်ပြီးအိမ်ကြီးချင်းနေနဲ့မှားကြအနံခဲ့တယ်။သူတို့လှေကြီးနဲ့အချိန်တစ်ပတ်ခန့်နားတဲ့နေရာနားပြီးဆန်တဲ့အခါဆန်တက်ခဲ့ကြပြီနော်။ပြည်မျိုးရွှေပုံတော်မူနီဖရာနီရောက်တော့တကူတော်ခန့်ဆက်မှာခိတရှင်နာကြတယ်။နှညအိယာနာပြီးလှေပြန်ဆန်မညမတားမီကိုရွှေမောင်လည်းသူ့လေကိုတိတ်တဆိတ်လှဲ့ပဲ့စေစေရလှေထိုးသားနှစ်ယောက်တူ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 နဲ့ပြောဆိုနေကြတယ်။ဟဲ့အောင်ဒီကိစ္စမင်းနဲ့ငါနှစ်ယောက်ပဲသိရဘသူ့မှာအတိမပေးနဲ့အညာစိတ်ကိုရောက်တော့မှကုန်းမော်တက်ပြီးအဆက်အသွယ်ကောင်းကောင်းရှာပြီးထုခွဲကြတာဗောလို့ပြောတန်ကြားလိုက်ရတာကြောင့်ကိုရွှေမောင်မှာသူတို့နှစ်ယောက်ရှိရပစ္စည်းတစ်ခုအလင်းရောင်ဖြော့ဖြော့ကြအာယူစိုက်ကြည့်လိုက်ရသူတို့အရှိမရှိရညံတော်အမြင့်ကိုလမခန့်ရှိရဲ့ဖျားရွှေစင်တော်တော်တုံးစုတွေ့လိုက်ရတယ်အလိုဖျားဖျားဒီနှစ်ကောင်မကြံကောင်းမစီအောင်ကြံစီနေကြပါလားလို့ကိုရွှေမောင်လည်းဒီတိုင်းကြည့်နေရမတင်တော်တာနဲ့ဟိတ်ကောင်လေးမင်းတို့မကြံစီအပ်တာမကြံစီကြပါနဲ့ကွာဒီဖယားတွေမင်းတို့ဖယားချလာတယ်ယူလာတဲ့နေရာခုလှေမထွက်ခင်လေးချက်ချင်းပြန်ပို့ပေးကြဆိုပြီးရုတ်တရက်ထွက်လာတဲ့ကိုရှင်မောင်စကားကြောင့်လှေသားနှစ်ယောက်ပထမတော့အံ့ဩသွားပြီးခဏကြာမှဒါကြုတ်တို့ကိစ္စပါခမည်းနဲ့ဘာဆိုင်လို့လဲဝင်မရှုံနဲ့လို့ပြောတယ်မင်းတို့ဗုဒ္ဓဘာသာဝင်တွေမဟုတ်ဘူးလားဖယားနဲ့ပတ်သက်တဲ့ပစ္စည်းမလောက်ကောင်းပါဘူးငါကုန်းကုန်းမမပြောနေရောအတားတကြီးပြန်ထားလိုက်ပါပြောမရရင်တော့သက်ဆိုင်ရာဥပဒေလမ်းကြောင်းပေါ်ရအောင်ငါလုပ်ရလိမ့်မယ်လို့ချိန်ချောက်လိုက်တယ်။အချိန်ကြီးကတော့တင်းမာသွားပြီ။လောဘတက်နေတဲ့လေသားနှစ်ယောက်နဲ့ကိုရွှေမောင်တို့စကားများကြပြီ။နှစ်ယောက်တယောက်လက်တွေပါပါကုန်ကြတယ်။ကိုရွှေမောင်ရဲ့ဖလားနဲ့တံပြန်ထိုးချက်တွေကရှင်းနိုင်စွမ်းမရှိပဲနှစ်ယောက်တယောက်ဖြစ်ပေမဲ့လေသားမနှစ်ယောက်ရှုံးနေသွားတယ်။ဒီအချိန်မှာစူးစူးညံ့ညံ့အတန်တွေကြားတာကြောင့်ကြံလေသား၃ယောက်လည်းအဲ့နေရာကိုရောက်ရှိလာလေရ။ညီကိုတို့ဒီလေသားကြီးကိုဝိုင်းဝန်းတိုက်ခိုက်ပေးကြပါမာရုနိုင်ဟောရီရွှေစင်ရွှေသားဖရာယုတ်ထုတွေကိုထုခွဲရတဲ့ထက်မင်းတို့ဝေစုပေးပါမယ်လို့လဲကြနေတဲ့လှေထူသားတက်ရောက်ကရောက်လာတဲ့လှေထူသား၃ယောက်လှမ်းအော်ပြောလိုက်တာချက်ချင်းပဲသဘောပေါက်လွယ်ပြီးလောဘစောတိုက်ပြီးလှေသားတို့လည်းကိုရွှေမောင်ဝိုင်းဝန်းဖမ်းချုပ်ပြီးထိုးကျိတ်ကြတယ်ဒီတကြိမ်တော့အများနဲ့တယောက်ဆိုတော့ကိုရွှေမောင်မနိုင်တော့ပဲတတိမိမျောသွားတယ်တတိမလက်ခင်နောက်ဆုံးကြလိုက်ရတာကအင်းခုနေဒီနေရာမှာဒင်းကိုကျွတ်တုပ်ပြီးရေထဲချခဲ့ရေချောင်းကတိမ်တော့တနည်းနည်းနဲ့လွတ်သွားနိုင်ငယ်ဒါဆိုလဲတက်ပလိုက်ပြီးမှပြစ်ချလိုက်ကောင်းမလားလို့စဉ်းစားကြတယ်။ဒီလိုလဲမဖြစ်သေးဘူး။ဒီနေရာမြို့နယ်နေရောအမှုခင်းတော့လိုက်လာမယ်ပလိတ်သားတွေရန်ရှိသေးတယ်။ဒါဆိုဘလို့လောက်ကြမလဲလို့တွေးကြတော့လှေသမားတယောက်ကခုနေတော့သူ့ဖမ်းချုပ်ခေါ်သွားပြီးတောရီတောင်လေးနဲ့နေရမြစ်ပြင်ကျကျရေချောင်းနဲ့နေရရောက်မှတခါတည်းကိစ္စတုံလိုက်ကြတာဗောလို့အကြံပေးလိုက်တယ်။အားလုံးလဲသဘောတူတာနဲ့အေယာဝတီဘက်ကိုဆန်ကြတယ်။ကိုရွှေမောင်လဲယောက်ျားတို့ဆိုရင်တေခါမှလျှော့မယ်ဆိုပြီးတုံ့နှောင်ထားတဲ့ကျိုးတွေကိုတနည်းနည်းနဲ့လွတ်အောင်စဉ်းစားနေတယ်။ကန်တရားပဲမျက်နှာသာပေးရလားမသိ။သူတို့လေမြစ်ချောင်းဆန်တက်လာပြီးနှစ်နာရီခန့်ကြာမှရုတ်တရက်လေကြီးမိုးကြီးကျလာတယ်။ကိုရွှေမောင်လည်းအားကုန်ထည့်ပြီးဖြုတ်လိုက်ရ။အတုတ်အနောင်ကလွတ်မြောက်သွားတယ်။ပြင်းထန်နေတဲ့လှိုင်းလေးတွေကိုကိုရွှေမောင်တယောက်ခယူးမပြူအား။ငမိုက်သားတို့အိရာတွေကိုသွားပြီးစင်တူတော်တွေကိုရှာဖွေရယ်။ကိုရွှေမောင်လည်းဝှက်ထားတဲ့ရွှေစင်တူတော်တွေကိုရှာတွေ့သားချိန်မှာပြင်းထန်လာတဲ့လှိုင်းကြမ်းကြီးတွေကလေကိုမနာတမ်းရိုက်ဆောင်လိုက်တာ။လေပြန်ခနဲ့ क्वे သွားပြီလေပေါ်ပါသူအားလုံးလဲလွင့်စင်ကြကုန်တယ်တတိကောင်နဲ့ကိုရွှေမောင်ကတော့ရေထဲရောက်ပြီဆိုရင်တွင်ယူတွင်ရန်ရှောက်မကူပဲကိုဖော့ပြီးအလိုက်တက်မျောသွားလိုက်တော့တယ်
ပဝင်းကျင်တစ်ခုလုံးမှောင်နေပြီးမြစ်ပြင်တစ်ခုလုံးလိုင်းတွေတဝုံဝုံနဲ့ဖြောင်းဆန်နေတယ်။ခဏကြာတော့မိုးကအနှဲငယ်ဆဲသွားပြီးအမောင်ထဲမှာအားဆိုင်ကြည့်ပြီးမိမိတွက်မိတွက်စရာတစ်ခုခုရှာနေတယ်။ကံကောင်းစွာနဲ့ပဲလိုင်းအပေါ်မှာရှေ့ရောက်လာတဲ့တစ်သားပြအချက်ကြီးတစ်ခုရှာလိုက်တာကြောင့်တွေ့ဖက်လိုက်တယ်။စိတ်ထဲကတော့ဖယားရှင်ကိုရှီဆူးပြီးမိမိဥကောင်းထောက်ကြောက်ရောက်တော်မူပါရဲ့ပင်ဖိတ်လိုက်ပြီးဖယားတရားတန်ကယတနာတော်မှာနှလုံးသွင်းပြီးရှာသည်မြပရိတ်တော်ကိုရွှေဖက်တရယ်စင်နေလိုက်တော်တယ်။ပောင်ဝင်းကျင်တစ်ခုလုံးအမောင်အတိဖုံးလျက်ဘယ်နေရာဘယ်ကဲမမှန်းစတတ်တဲ့အတူတူမျက်လုံးကိုမှိတ်ဖတ်တွေ့ထားတဲ့တစ်သားချက်ကိုမလွတ်စတဲ့မြဲမြက်စွာကင်တွဲပြီးကိုယ်အလိုက်တင်ဖော့ပြီးဖျားတရားကိုပဲမပြတ်အာယုံပြုပြီးမျောကျင်ရမျောစီတော့နေလိုက်တော်တယ်။ရှေပြင်ထက်မှာဘောလုံးမျောနေတဲ့ကုန်ပစ္စည်းအပိုင်းစားတချို့တွေ့ရပြီမယ်။တင်မောပြက်ကြီးနဲ့သူ့လေသားတွေကိုအရေးအယောင်မှမတွေ့။စိတ်ထဲကတော့မပြင်းမတဲ့နဲ့ဖျားပစ္စည်းကိုပြင်းမမိသားလို့အခုလိုဒုက္ခတွေ့ရတာလို့ပဲတွေးမိရဲ့ပကုံးထက်ကဖျားဆင့်တူသုံးစုတတိထားမိပြန်တော့ဒီပစ္စည်းတွေကိုမူလနေရာပြန်ရအောင်အမြင်ပို့မှာပဲလို့တွေးမိပြီးအခုဖြစ်သွားတဲ့အဖြစ်ပြက်တွေအတွက်စက်သိန်းတစ်ပြန်ပြန်ထားမိလေတော့တယ်အဲ့လိုနဲ့တရက်လောက်ကြာတော့ခဝေးဝေးမှာအေယာဝတီမြေရဲ့ကန်ဆက်တစ်ခုခရေးရေးလေးမြင်တွေ့လိုက်ရတယ်ဖတ်တွေ့ထားတဲ့တစ်သားချက်ကြီးမှာလှေရဲ့ပတ်ချောင်းအခေါင်းပေါက်အဖုံးဖြစ်နေတာသိရပြီးထိုတစ်သားအဖုံးပြားကိုအားပြုတ်တွေ့ဖင်ကံဖက်ကိုခက်မမှန်ကူးခတ်ခဲ့တော့တယ်။အတော်ကြာကြာနားကြည့်တခါကူးကြည့်တလဲနဲ့ကူးလာပြီ။ကန်းဆက်ကုံမျိုးခြေကံမိချင်းမိုးလင်းခါနေပြီဖြစ်ပြီးအလင်းဖြော့ဖြော့ပဲအစပြိုနေပြီ။တညာလုံးမြစ်ထဲမှာအချိန်ကုန်ခဲ့ပြီ။ရေရဲ့အအေးတန်းလှုပ်ရှားယုံကံကူးခတ်ခဲ့တဲ့ပင်မမှုတန်တို့ကြောင့်ကုံးမြေကန်းဆက်ပေါ်ပိုင်ပိုင်တက်နိုင်တာနဲ့စိတ်ချော့ချလိုက်ရာကိုရွှေမောင်ဒူးညွန့်ကွေးပြီးမှောက်ကျသွားပါတော့တယ်။ဘလောက်ကြာကြာမှောက်ရတာမိမျောနေမယ်မသိ။လူတန်တွေနားရဲတက်တက်ကြားလိုက်မှတတိကျလာတော့တယ်။ခေါင်းထောင်ထပြီးမျက်လုံးအာယူဖွင့်ကြည့်လိုက်တော့မိမတယောက်ရဲ့မျက်နှာမှုမှုမွားမွားတွေ့ရတော့တယ်။တပြေးပြေးတိထားကြည့်လိုက်တော့ကိုရွှေမောင်တယောက်မြင်လိုက်ရတဲ့မိန်ကလေးမျက်နှာကြောင့်ဟင်ကနေဖြစ်သွားတော့တယ်။အိုးကိုရွှေမောင်မလားအံ့ဩစရာကောင်းလိုက်တာဘလို့ဖြစ်လာရတာလဲပြောစမ်းမအောင်လို့အတန်ပိုင်ရှင်မမေးလိုက်တယ်။အဲ့ဒီအတန်ပိုင်ရှင်ကတော့တခြားသူမဟုတ်လွန်ခဲ့တဲ့တနှစ်ခွဲလောက်ကကွယ်လွန်ပြီးဖြစ်တဲ့စနေမခင်သွေးဖြစ်နေတော့တယ်မခင်သွေးနေဘလို့ဖြစ်ပြီဖះဖះငါရေနစ်ပြီးတော့များတေခဲ့ပြီလားငါကုန်ကတေမဲမသိသေးတာလားလို့အံ့ဩတုံနေပြီးရှေယူမိနေတယ်ပြောမပြတဲ့အောင်လဲအကြောက်ကြီးကြောက်လန့်သွားမိတယ်သူ့ရဲ့ထိတ်ထိတ်ပြပြအမှုရာကြည့်ပြီးသူ့စနေမခင်သွေးကခယူနာတက်စွာနဲ့ရှင်မသေးပါဘူးကိုရွှေမောင်ရင်ဒါပေမဲ့အံ့ဩစရာကောင်းတာရှင်အရှင်လက်လက်ကျမနေပိတ်တာရောရောက်လာတာပဲကျမအရှင်ရလို့ရှင်ရဲ့စနေခင်သွေးလည်းမဟုတ်တော့ပိတ်တာမှာခင်သွေးဖြစ်နေပြီ။ဒါနဲ့ရှင်ဘလို့ဖြစ်လာလဲပြုတ်ပြအောင်လို့မေးရင်အဲ့ခါမှာကိုရွှေမောင်လည်းအနှင်းငယ်အကြောက်ပြေးသွားပြီ။သူဖြစ်ဖြစ်ခဲ့တာပြီးတုံတုံရင်နဲ့အချင်းချင်းပြုတ်ပြလိုက်တယ်။ပြီးတော့သူ့ပခုံးမှာအခုထပ်ထိုင်လွယ်ချိတ်ထားလျက်ရှိသေးတယ်။ဆောင်းနဲ့ပတ်ထားတဲ့ရွှေစင်းတူသုံးစုလည်းပြလိုက်တယ်။အလိုဖယားဖယားရှင်စိတ်ကောင်းရှိလို့သာပဲ။ဒါရီယာနောင်ပွင့်မဲ့အရိမတရားဖယားသာသနာအတွက်ရည်စူးလူလန်ထားတဲ့ရွှေစင်းတူတွေပဲ။မပြင်းမကောင်းတာတွေလောဘတက်ပြင်းမကြလို့ရှင်ရဲ့လေသားတွေအသေးဆုံးနဲ့တည်သွားကြရပြီ။ဒါတွေပြောက်သွားမှန်းသိရနဲ့တိုက်ချုပ်ဖို့ဘိုးကြီးကချက်ချင်းရှာပြီးအပြစ်ပေးလိုက်တာနဲ့တူတယ်။ရှင်ကတော့ဒီစင်းတူတော်တွေမူလနေရာပြန်ထားဖို့စိတ်ရည်စူးထားတာ။ဘိုးဘိုးကြီးမနှောအမြင်မှာတွေ့နေလို့အသက်မသေးပဲဒီလိုရောက်အောင်ပို့လိုက်တာထင်တယ်။အသေးမပြောက်တာပဲတော်လာပါပြီရှင်။အေးဒါနဲ့ရှင်တခုတော့မှထားရအောင်မယ်။အခုရှင်ရောက်လာတာပိတ်တာရွာနော်။ဒီမှာရှိနေတဲ့သူတွေအားလုံးကျမအစားတယောက်မှလူမဟုတ်ကြအောင်။အကုန်ပိတ်တာတွေကြီးပဲ။ပြီးတော့ကျမအရှင်ကလို့ရှင့်မယားမဟုတ်တော့ဒီရွာပိတ်တာအကြီးကြီးမယားဖြစ်နေပြီဒီတော့အကူရေကမှာထားမယ်အရှင်ကရှင်းနေကျမဘလို့ပဲပတ်သက်ပါတယ်ညာလို့ပတ်သက်ပါတယ်ဆိုရိုင်းဘသူ့ကိုမှမဟာမိပါစေနဲ့လို့ရှင်းပြတယ်မခင်သွေးရှင်းပြတဲ့စကားတို့ကြောင့်ကိုရွှေမောင်လည်းပါစပ်အဟောင်းသားဖြစ်သွားရတယ်မခင်သွေးကရှင်းပြပြီလာကြပါအောင်ဟေးဒီမှာလူတယောက်လှေပြတ်ပြီးရောက်လာလို့ဝိုင်းကူလိုက်ကြပါအောင်လို့អော်ခေါ်လိုက်တော့ယောက်ျားကြီးနှစ်ယောက်နဲ့မိန်းမတယောက်ရောက်လာတယ်မခင်သွေးပြပြထားလို့ဒီလူတွေပိတ်တာဆိုတာသိထားပေမဲ့မြင်နေရတာလူတွေအတိုင်းမဲမှုကိုရွှေမောင်အံ့အားသင့်ရတယ်။ဒါနဲ့သူတို့အားလုံးကကိုရွှေမောင်သူတို့အကြီးကဲဆိုသူတွေခေါ်သွားကြတယ်။အကြီးကဲဆိုသူရှေ့ရောက်တော့လဲပိတ်တာလို့လားဆိုရတယ်။မျက်လုံးမျက်ခုံကောင်းကောင်းနဲ့အကြီးအကဲလူကြီးတယောက်မြင်လိုက်ရတယ်။အကြီးအကဲကသူ့လူတွေဘက်ကိုမေးဆက်ပြလိုက်ပြီးလေးတန်ခတ်ထန်ထန်နဲ့ဘလို့ဖြစ်လာကြတာလဲလို့မေးလေတော့မခင်သွေးကလှေပြက်ပြီးမျောလိုက်ရရေစက်မှာတွေ့လို့ကဲတင်လာကြောင်းကျန်တာသူ့ကိုသာမေးပါလို့တင်ပြတာကြောင့်အကြီးအကဲလဲသူ့ဘက်လှည့်ပြီးကဲဘလို့ဖြစ်ပြီးလှေပြက်မျောလာရတာလဲ
สับเปลี่ยนซ้ำมาโอ้ลูกมีเมียเลยเด้กูช่วยมองเลยจู่จังชิมปลาไหลไปตู้ปะคงทำมาสาวเนี่ยทุกทารีช่วยเส้นดูดตรงสูบปลาตาไหลเด้อจีอีเกลเลยตีชาเสียจีไหลไปเมียกูรายาลูจินเส้นเนี่ยไม่ใช่มากะชูลาเราไม่เข้าเปล่าเนาะจะนอนมันยาวมาเอาปลาแต่แกอุ้มลานี่อ่ะเปลี่ยนโบจินเส้นเนี่ยตีไม่ช้าอัตตาส่งไปชูลาอะไรปะที่อ่ะเพี้ยจังอันนี้เนี่ยลาจะนอนชาวพุยสู้สังเกตอะไรอารมณ์ส่งโชคอะไรไปแม่น้าเปลี่ยนไอ้ส่งโช
င်းတူတော်ကိုတင်းယူလိုက်ပြီ။အေးလေငါတို့အထက်ကတိုက်ချုပ်ဖို့ဆက်သွယ်မေးမြန်းကြည့်အောင်ပါပေါ့။မင်းပြောတာတွေမှန်မှန်ပဲ။သူ့ရောညာလို့မရအောင်။သူ့မနှောစိတ်မှာအကုန်သိနေလိမ့်မယ်။မင်းပြောတယ်လို့ဒီဖျားထပနာပစ္စည်းတွေမူလနေရာပြန်ပို့ခြင်းနဲ့ဆိုရင်မင်းရဲ့စိတ်ရင်စိတ်ကမှန်နေရင်လေ။သူသိနေမှာပဲ။ဒါဆိုရင်တော့မင်းတက်တာမှာအမှန်ပဲ။ကဲမင်းလည်းရေးတယ်မိုးတယ်တညလုံးဒုက္ခခံခဲ့ရလို့ပင်ပန်းနေပြီ။ရေဆိုအဝတ်တွေလဲပြီးအနားယူပေအောင်တော့။ကဲဟေးဒီလိုနေစရာတနေရာစီစဉ်ပေးလိုက်ကြအောင်။ဟေးဖိုးတေးခေါ်သွားဆန်လို့အကြီးစင်ကဲရဲ့အမိတ်ပေးတဲ့ကြောင့်ဖိုးပေဆိုတဲ့ပိတ်သားတယောက်ကကိုရွှေမောင်နေစရာတဲအင်ငယ်တစ်ခုစီခေါ်ယူပို့ဆောင်ပေးခဲ့တော့တယ်။ဖိုးပေမှာအတော်အတန်မင်းအသားမင်းမျက်နှာပေါက်ဆူဆူဗလကောင်းဝိမ့်မယ်။ပူကွက်ကွက်မှုန်ကုတ်ကုတ်နဲ့တဲအင်လေးတဲရောက်တော့ဖိုးပေထုတ်ပေးရဲ့အဝတ်စားတွေကိုလဲလဲဝတ်ဆင်ပြီ။လူပင်မန်းစိတ်ပင်မဲခဲ့သမျှအတိုးချပြီးအိပ်ပလိုက်တော်တယ်။အိနေညနေအိရာနိုးတော့ဖိုက်စာနဲ့စားစရာတောင်မပါဝင်ချင်အကဲခဲကြည့်လိုက်တဲ့အခါမက်ခင်သွေးနဲ့အချားမိမတယောက်တို့ရောက်ရှိလာကြပြီ။ရှင်စာနေမန်းတိလို့အကြည့်ကဲကိုပြောပြီးစားဖို့ယူလာတာ။ဒီမှာတတက်လို့အသေးရွက်တွေပဲစားကြတာလို့ပြောပြီးပိန်နေတိမဲနဲ့ငပြောတိတွေချပေးလိုက်တော့ကိုရွှေမောင်လည်းလာချပေးတဲ့အသေးတွေကိုဖိုက်စာစာနဲ့အားရပါရစားလိုက်တော်တယ်။နောက်နေ့မနေ့အိရာထားပြီးမှတော့မနေ့ကပို့ပေးခဲ့ပူကွက်ကွက်နဲ့ဖိုးပေးရအကြီးကဲခေါ်ခိုင်းလိုက်လို့လာခေါ်တာနဲ့ထသွားလိုက်တော့တယ်အကြီးကဲနဲ့တွေ့ရခါမှာမင်းရဲ့စိတ်စေတနာကိုလေးစားသွားပြီငါတို့တိုက်ချုပ်ဖို့တော့နဲ့လဲဆက်သွယ်မေးမြန်းပြီဖိုးတော်ပြောပြလို့အားလုံးသိရပြီဒီတော့မင်းဒီမှာဆက်ပြီးအနားယူချင်းသေးတယ်ဆိုရင်လည်းနေလို့ရတယ်ပြန်ချင်းနေဆိုရင်လည်းဘိုးတော်စီကအမိတ်တဆုံတရားရှာပြရနဲ့ပြန်ပို့ပေးမယ်စိတ်မပူပါနဲ့ကွာငါတို့ကဒီတတနာပိုင်းပစ္စည်းတွေပြန်ရဖို့အတွက်မင်းမှချမ်းသာသမျှအရင်အနည်းဝေးစွန့်ခဲ့ရတဲ့ကြောင့်ဖိုးတော်ကိုရှင်းပြလိုက်တော့ဒါရီအားလုံးသူသိပါတယ်။မင်းအတွက်မနစ်နိုင်အောင်စုလက်တွေသူပြန်ပေးပါမယ်ဆိုတဲ့အဲ့အတွက်အမိတ်ပြန်ဆောင်ရအောင်ပါပေါ့ကွာ။လောလောဆယ်တော့အားနေလို့ပြင်းနေရင်မင်းမပြင်းရအောင်ငါစီစဉ်ပေးရတာပေါ့လို့ဆိုပြီးဖိုးပေကိုအနားခေါ်ပြီးတစုံတစ်ခုကိုတီတိုးပြောလိုက်တယ်။ပြီးရနဲ့ဖိုးပေကသူ့သူနေတဲ့တဲကိုပြန်ခေါ်သွားပြီးတဲပေကမြေကွက်ကိုလက်ညှိုးညွန်ပြီးရှင်းလင်းခလိုက်တယ်။သူရှင်းလင်းနေချိန်မှာဖိုးပေပြန်ထွက်သွားလေရဲ့။ရှင်းလင်းပြီးချိန်မှာဖိုးပေနဲ့အတူပိတ်တာလူနှစ်ယောက်ပါလာတွေ့ရပြီဖိုးပေဟာကိုင်းခမည်းမပြင်းအောင်ကျုပ်တို့သုံးကောင်နဲ့တကောင်ရွှေ့ပြီးခမည်းရွှေ့ရတဲ့သူနဲ့နှစ်ပန်းလုံးကြမယ်လို့ပြောတယ်ကိုရွှေမောင်လည်းဖျားကနေဖြစ်သွားတယ်ဖျားမနေနဲ့ဒါကျုပ်တို့အကြီးကဲရဲ့အမိန့်ပဲကျုပ်တို့ရောခမည်းအောင်လုံးဆန်းလို့မရအောင်ကဲစကြမယ်ဆိုတော့ကိုရွှေမောင်လည်းစတွေ့ရဖိုးပေကိုအမြင်မကြည်ရနဲ့ခမည်းနဲ့လုံးမဲ့ဖျားလို့ပြောပြီးဖိုးပေနဲ့နှစ်ပန်းလုံးကြတယ်ဗလာချင်းရှင်ရှင်အရှင်မောင်းချင်းမဲရှင်ရှင်ကိုရွှေမောင်းကအသာစီးရနေရကြောင်းအလွယ်တကူနိုင်မဲထင်မိနေရဖိုးပေကလည်းခေသူမဟုတ်တာကြောင့်နှစ်ယောက်သားမနေထိုးတက်နေကြတယ်အဲ့ချိန်မက်ခင်သွေးနဲ့မိန်းမတယောက်ရောက်လာပြီတော်ကြပါတော့ရှင်အခုပဲတိုက်ချုပ်ဖို့တော့စီကအမိတ်ရလာလို့ရှင့်ကိုအင်းအားလူရခေါ်ခန်းလိုက်တယ်လို့ပြောတယ်မက်ခင်သွေးရဲ့ဟန်ပန်ကជីနူးဝမ်းမြောက်နေရရှိပေမဲ့သူမှပြောပြောနေရင်အင်းအားလူကြီးဆိုရယ်တုံတော့မို့ကြောင့်ကိုရွှေမောင်းရှင်နဲ့နှင်းကနေတော့ဖြစ်သွားတယ်ပြီးတော့မှအော်ခုချိန်မှာသူနဲ့ငါဘဝချင်းလဲချပြီးတော့ तू ကငတ်မရလဲဟုတ်မှမဟုတ်တော့တာပဲလေလက်ရှိဘဝမှာ तू ကဟိုလူကြီးမရဖြစ်နေပြီပဲသူ့ယောက်ျားအိမ်ရလူကြီးခေါ်တာငါဝမ်းနဲ့နေဖို့မလိုပါဘူးလို့ပဲဖြေသိမ်းလာပြီမက်ခင်သွေးခေါ်ရလိုက်ခဲ့တော့တယ်အကြီးအကဲရှေးမောင်ရောက်တော့ဘက်နဲ့လဲဟေ့မင်းလဲအာကလူပါလားနဘန်းဝိဆာဖိုးပေကိုနိုင်အောင်လုံးနိုင်နဲ့မင်းအရေးချင်းတော့ကြိုက်သွားပြီလို့ပြောတော့ကိုရှေးမောင်လည်းမကျေနပ်တဲ့ပုံစံနဲ့ကြည့်ပြီဖြစ်နိုင်ကျုပ်ကခမည်းနဲ့အောင်လုံးချင်းသေးတာအခုတော့ရှိစီတော့ဗျာဒါနဲ့ခမည်းတို့တိုက်ချုပ်ကြည့်စီရဘလို့အမိတ်ထူပြီလဲဗျမင်းရတော့ကွာတကယ်လို့ပဲတိုက်ချုပ်ဖို့တော့မင်းကိုဟော်ရီဆုလက်တွေချပြီဌာနေပြန်လို့ဖို့အမိတ်ချလိုက်တယ်ကွာလို့ဆိုပြီးသူ့ရှေ့ကိုအထုပ်လေးတထုပ်နဲ့ကြည်တော်ဘူးတစ်ဖူးကိုချပြလိုက်တော့တယ်ဟဲ့မိမအထုပ်ကိုဖြည့်ပြလိုက်စမ်းလို့အကြည့်အကဲကမက်ခင်သွေးကိုခိုင်းစေလိုက်တယ်မက်ခင်သွေးလည်းအထုပ်ကြီးကိုဖြည့်ပြလိုက်တဲ့အခါဝင်းလက်နေရွှေစင်ရွှေသားရွှေတင်ကားပြဆဲ့ပြအောင်တွေ့ရတယ်ကိုရွှေမောင်ရဲ့မျက်နှာမှာလဲရွှေတင်ကားတွေလိုဝင်းလက်တောက်ပါသွားလေတယ်အဲ့ဒီရွှေတင်ကားတွေခရုခွဲလိုက်မင်းရဲ့လှေကြီးနဲ့ရင်းနှီးထားရတဲ့ကုန်စည်တန်ဖိုးမကမင်းပြန်ရမှာပါကြည်ရောက်ထဲကတော့ငွေသားအကျွေမင်းပြောလို့မင်းမှာသားသုံးယောက်ရှိရတည်ရယ်အ
အရာတွေကိုမင်းသားသုံးယောက်ရှင်းပြပေးနိုင်အောင်ငါတို့အနေနဲ့ထပ်ပြီးချင်းမြင်ပေးဖို့ငါမိမအကြံပေးရနဲ့ထပ်ပြီးထည့်ပေးလိုက်တာပဲလို့ပြောလိုက်တော့ကိုရွှေမောင်လည်းအံ့အားသင့်စွာနဲ့မခင်သူကိုလှမ်းကြည့်လိုက်တယ်။မခင်သူကတော့ဘာမှမသိတယ်လို့နေပြီးသူ့မျက်နှာရိပ်မျက်ကန်ခဲ့ဖြင့်တန်းတတိပြီးတော့မှကိုရွှေမောင်လည်းတတိရသွားပြီးဟန်မပြတ်အောင်ထိမ့်သိမ့်နေလိုက်ရတယ်။စိတ်ထဲကတော့တခါတော့တော်ဆက်ခဲ့တဲ့မိမဖြစ်သူရဲ့လက်ကျန်တန်ရုံစင်ကိုသူခံစားလိုက်ရတယ်။အကြည့်အကဲကြီးကစကားဆက်ပြောတယ်။နောက်တစ်ခါမှကျင်တာဒါတွေယူသွားပြီးမင်းအိမ်ပြန်ရောက်လို့မင်းသားတွေရှေ့ပြူတော့မယ်ဆိုတာနဲ့မပြုတ်ခင်၃ရက်လို့မနဲ့စောစောထပြီးမင်းအိမ်ခေါင်းရေးဘက်ကနေမင်းပြုတ်ရမယ့်ကုသိုလ်အမှုအတွက်ငါ့ကိုအစထားပြီးငါတို့ပိတ်တာရွာသူရွာသားတွေအားလုံးအမျှအတန်ထည့်ဝေးပေးပါမင်းပိတ်ရဲ့အမျှအတန်ကိုနာယူပြီးငါတို့လည်းတာရုခေါ်ပြီးကျွတ်တန်းဝင်ချင်းလို့ပါအဲ့ဒါတော့၃ရက်၃ချိန်မင်းဆက်ဆက်လှုပ်ပြောင်းလှုပ်ပါအဲ့လိုပြီးလို့ရေဆက်ချတဲ့အခါမှာဆရာဖုံးယူပြော့ပြပြီးငါတို့ရွာအတွက်ပါအမျှအတန်ဆက်ဆက်ဝေးပြအောင်ဝေးရမယ်အခုငါမှားရပြီအားလုံးမပြတ်မကွက်ဆက်ဆက်လှုပ်ပြအောင်လှုပ်ပေးပါလို့ပြောဆိုလိုက်တယ်အကြီးအကဲဖြစ်သူရဲ့စကားနဲ့ဇနီးဟောင်းမခင်သူရဲ့စေတနာတန်ရောစင်တွေကြောင့်ကိုရွှေမောင်လည်းမျက်ရည်တွေဝေဝဲလာပြီစိတ်ချပါခင်ဗျာအကြီးအကဲအမှားရှိတဲ့အတိုင်းမှတ်သားပြီးတသွေမသိမ့်လှုပ်ဆောင်ပေးပါမယ်ဆိုပြီးလေးလေးနက်နက်ကတိပေးလိုက်တယ်ကိုရွှေမောင်ကပြောအပြီးဥတိုင်းမယ်လို့တော့အကြီးအကဲကြီးကဟေးဟေးအဲ့လိုမလုပ်နဲ့လေမင်းအဲ့လိုလုပ်ရင်ငါတို့မှအတော်ခံရခက်လိမ့်မယ်ကွာတကယ်တော့ငါတို့တွေကမင်းလောက်မှမမြင့်မြတ်တဲ့လောကသားတွေပါငါ့ကိုဦးမတိုက်ပါနဲ့ရိုးရိုးပဲနှုတ်ဆက်ပါကဲကဲဖိုးပေးရီအချိန်မလဲခင်သူ့လိုက်ဖို့ပေးလိုက်ပါအောင်လို့မှာကြလိုက်တယ်။ကိုရွှေမောင်လည်းအကြီးအကဲကိုထားနှုတ်ဆက်လိုက်ရင်မခင်သွေးပဲတစ်ချက်ဝေးဝိုက်ကြည့်လေရော။မခင်သွေးကမျက်နှာလွှဲထားတာကိုတွေးလိုက်ရတယ်။ကိုရွှေမောင်လည်းအကြီးအကဲပေးလိုက်တဲ့ဆုလက်တွေကိုထုတ်ပိုးလိုက်ပြီးဖိုးပေနောက်ကလိုက်ခဲ့တော့တယ်။သူတို့နှစ်ယောက်ဆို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 င်နဲ့ရှောက်လိုက်ရင်ရွှေရွှေလူလေးတန်းတသိကြပြီးလှည့်ကြည့်လိုက်တော့သူ့နောက်မလန်းမကန်ခြုံခွေတစ်ခုကနေမခင်သွေးထွက်လာတာတွေးလိုက်ရတယ်။သူ့မလက်ထဲမှာငပြိုးသေးတစ်ခိုင်ကင်ထားပြီးဟင်မခင်သွေးပါလားဟုတ်တယ်တော်မှဆရာရှိလို့စားဆရာတွေလိုက်ပေးအောင်မှာပေါ့ဆိုပြီးထွက်လာရတာကိုရွှေမောင်ကဖိုးပေပဲလှည့်ကြည့်ရင်ဘာမှဆရာရှိလို့လဲခင်သွေးရဲ့ဟင်ဖိုးပေလှည့်ကြည့်မှာစိုးလို့လားစိတ်ချအဲ့ကောင်ကရှေ့သွားရင်နောက်ကိုဘယ်တော့မှပြန်လှည့်ကြည့်တဲ့ကောင်မဟုတ်ဘူးတော်မှကျင်တာဟိုပြန်ရောက်ရင်အမေကိုလည်းသေချာကယူဆိုင်ဖို့ตาလေးတွေရှင်ပြုတ်အလူလုံးရင်လည်းအကြည့်အကဲမှတယ်လို့အမြတန်းဝင်ကျုပ်ကိုအဓိကထားပြီးအမြပေးဝေးစေခြင်းနဲ့ကျုပ်လည်းဒီဘဝအမြင်ဆုံးကျွတ်ချင်လာပြီဆိုပြီးမခင်သွေးမှာပြောရင်းငိုတန်ပါလာတော့တယ်စိတ်ချပါခင်သွေးရဲ့အဲ့အလူချမရဲမဟုတ်ပါဘူးဘာအလူပဲလို့လို့ငါနဲ့အတွက်အမြတ်တက်အမြင်ဝေပီးနေတာပါအဲ့ဒါဆိုလဲသွားတော့လေဖိုးပေနောက်မြောင်တွတ်တွတ်လေးလျှောက်သွားလိုက်အောင်အဲ့ဒါလဲမှရင်တော့လဲနှုတ်ဆက်ချင်လို့အကြောင်းရှာပြီးလိုက်လာရတာနှုတ်ဆက်လိုက်ပါတယ်ကိုရွှေမောင်ရဲ့လို့ပြောပြီးမျက်ရည်မစင်နိုင်အောင်ဖြစ်မိတော့တယ်ကိုရွှေမောင်လဲကို့မိမဝမ်းနေနေတာကိုကြည့်ပြီးအပြန်လဲမှာရှင်နေတက်ခုခုလိုနေတယ်လို့မျက်ရည်မထိန်တာဖြစ်ရတော့တယ်။ကဲသွားတော့မယ်မခင်သွေး။စိတ်ချလက်ချနေ။နေမာရာရီကိုတေချာကယူဆိုင်လုပ်ပေးပါမယ်လို့နောက်ဆုံးနှုတ်ဆက်ပြီးဖိုးပေနောက်ခတ်တုတ်တုတ်အမိလိုက်ခဲ့တယ်။ဟဲ့လူငါလည်းစောင့်ပါအောင်ကွာလို့ဖိုးပေကိုလှမ်းပြတော့မှဒင်းကလှည့်ကြည့်ပြီးကိုရွှေမောင်းလက်တဲကငှက်ပြောခါအောင်လှမ်းယူပြီးကူထမ်းပေးလိုက်တယ်။ပြီးတော့မှဒီမဲ့ကိုလူခမည်းနဲ့နှစ်ပန်းချာကျုပ်ရှုံးချင်လို့ရှုံးနေမထင်နဲ့ကျုပ်တို့ပိတ်တာမျိုးဆိုတာတကယ်တော့ခမည်းတော်လူသားတွေနဲ့အသားချင်းထိတွေ့လို့ကောင်းတာမဟုတ်ဘူးခမည်းတော်အသားနဲ့ခဏလေးထိုံနေတော့ကျုပ်တို့အယမ်းပူလောင်ခံစားရတာအကြီးအကဲစကားမလွန်ဆန်နိုင်လို့သာခမည်းတော်ရင်ဆိုင်ရတာကျုပ်အဖို့တော့ခမည်းတော်ကတော့အပြော့ပဲလို့ချက်ကျဲကျဲပြောတော့နောက်ထပ်ဘာမှစကားမပြောဖြစ်ကြတော့ကိုရွှေမောင်လည်းသူ့အတွေ့နဲ့သူရှောင်းလန်းနေတယ်လို့ဖိုးပေရလည်းငိုင်းဆိုင်ဆိုင်နဲ့ရှောင်းလန်းလာခဲ့တယ်တော်လန်းတောက်ရှောင်းရှောင်းရင်တနေကုန်သွားခဲ့ကြပြီညနေဆောင်နိုင်ပြန်လေးဆက်ခက်တောဆက်လေးမှာအထွတ်မှာကန်ကိုလူအခုကစပြီးခမရခမရပဲဆက်သွားရတော့မယ်ကျုပ်ပြောတာတေချာနာတော့ခမရမျက်လုံးမှိတ်လိုက်ပြီးရင်ရှေ့တက်တဲ့ကိုမှန်းပြီးခြေလန်းကိုလန်းလှမ်းသွားလိုက်မျက်လုံးဖွင့်ပြီးနောက်ကိုပြန်လှည့်တာတွေလုံးဝမလုံးမိပါစေနဲ့ကဲနှုတ်ဆက်ပါရဗျာကျုပ်ပြောတဲ့အတိုင်းသာသွားပြီးတော့ခြေလန်းကိုလန်းပြည့်ရင်တော့ခမရတဘောလှုပ်ချင်တယ်လို့လုံးလို့ရပြီလို့ပြောလိုက်တယ်ဖိုးပေပြောတဲ့အတိုင်းကိုရွှေမောင်လည်းမျက်စိမှိတ်ပြီးခြေလန်းကိုလန်းရှေ့လန်းလိုက်ပြီးခြေလန်းကိုလန်းပြည့်ပြီးမျက်စိဖွင့်ကြည့်လိုက်တဲ့အခါဟင်းဆိုပြီးသူရောက်ရှိနေတဲ့ပါဝင်ချင်းမှာဆွဆွကသူ့နဲ့ဖိုးပေကိုရှောက်ခဲ့ကြတယ်တော်လန်လေးမဟုတ်တော့ပဲထမ်းပင်အုပ်အုပ်ဆူဆူနဲ့တင်းကြိုင်တစ်ခုဖြစ်နေလေရဲ့ဖိုးပေနဲ့တော်အုပ်ကလေးကတော့ပျောက်ချင်းမလားပျောက်သွားတယ်တေချာကြည့်လိုက်တော့သူတို့ရွာနဲ့အခြားရွာတရွာတို့အခြားရှိတင်းကြိုင်တစ်ခုဖြစ်နေတာသိရှိလိုက်ပါတော့တယ်အခုပြပြပေးသွားတဲ့ဇလန်လေးကိုအစုံထိနားဆင်ပေးကြတဲ့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်နောက်ထပ်တင်ဆက်မဲ့ဇလန်လေးတွေကိုလည်းစောင့်မျှော်အားပေးကြပါအောင်ရှင်